မန္တလေးမြို့ကျုံဘေးဝင်ကျင်ကဆိုင်ကယ်တွေကိုလိုက်လံခိုးယူနေသူတဦးကိုဖမ်းဆီးရမိခဲ့သောနေမြေရဲစခန်းအမှန်နဲ့မှာနေထင်းရဲအရာရှိရဲအုပ်ကံအောင်မြင့်ကပြောပါရယ်တော်အတူနဲ့ဆိုင်ကယ်တွေလိုက်လံခိုးယူနေတာဖြစ်ပြီးလက်ရှိစစ်ဆေးပြီးပေါ်ပေါက်ချက်အရအစီး15စီကိုဖော်ထုတ်သိရှိထားတယ်လို့ရဲအုပ်ကံအောင်မြင့်ကပြောပါရယ်အော်တိုဘာလ26ရက်နေ့ကကျုံးဘေး26လမ်းကျုံးဘေးပလက်ဖောင်းပေါ်မှာအာကစားလုပ်သူများရပ်ထားတဲ့ဆိုင်ကယ်တွေအနီးမှာမတင်ငါဝဲလူတဦးကရပ်ထားတဲ့ဆိုင်ကယ်တစ်စီးအားသုံးဖွင့်မှုလုပ်နေတာကိုတွေ့ရှိခဲ့တာကြောင့်တာဝန်ရှိသူများကရှာဖွေခဲ့ရာဆိုင်ကယ်တော့၃ချောင်းကိုရှာဖွေတွေ့ရှိသိမ်းဆည်းရမိခဲ့တယ်လို့သိရပါဗျ။အဲ့ဒီနောက်ရဲစခန်းကိုခေါ်ဆောင်ပြီးတပ်သေးများအရှိမစစ်မေးခဲ့ရာလွန်ခဲ့တဲ့6လဝင်းကျင်ညပိုင်းက26လမ်း82လမ်းနဲ့83လမ်းကြားကျုံးဘေးမှာရပ်ထားတဲ့ဆိုင်ကယ်စီအားခိုးယူပြီးပြည်ကြီးတကွန်မြို့နယ်ခရက်ကွယ်မှာနေထိုင်တဲ့အမျိုးသားတဦးထံကျပ်၅သိန်း၅တောင်းနဲ့ပေါင်နှံထားတာကြောင့်တင်းစီခဲ့တယ်လို့သိရပါဗျ။တရက်ခန့်မှာအရင်ကရန်ကုန်တိုင်းဒေသကြီးအင်းစိန်မြို့နယ်ဖို့ကံရက်ကွယ်နေသူဖြစ်ပြီးအခုမန္တလေးတိုင်းဒေသကြီးအမရပူရမြို့နယ်တောင်မြို့တိုးချိတ်နေရက်ကွယ်ကျန်တန်းမှာငှားရက်နေထိုင်နေပြီး၃လဝန်းကျင်ရှိပြီဖြစ်ကြောင်းသိရပါဗျ။အများစုက26လမ်း82လမ်းနဲ့83လမ်းကြားညနေပိုင်းလမ်းလျှောက်ချိန်နဲ့ညပိုင်းအချိန်တွေမှာခိုးခဲ့တာဖြစ်တယ်လို့ထွက်ဆိုထားကြောင်းရဲအုပ်ကံအောင်မြင့်ကပြောပါတယ်။ဆိုင်ငယ်ပြောင်ဆုံးသူများအနေနဲ့အမှတ်1နယ်မြေရဲစခန်းမှာလာရောက်စုံစမ်းနိုင်ကြောင်းသိရပါတယ်။ကျုံဘေးမှာဆိုင်ငယ်ပြောင်ဆုံးခြင်းများကိုရဲစခန်းတို့လာရောက်တိုင်ကြားခြင်းအခြားသက်ဆိုင်ရာရဲစခန်းမှာတိုင်ကြားထားခြင်းများရှိရာကြောင့်အမှုဖွင့်ထားမှုများရှိရလို့သိရပါတယ်။